بسم الله الرحمن الرحيم فضائل صدقات صاحب سے پارے عن ابی ہریرۃ رضی اللہ عنہ قال قال رسول اللہ صلی اللہ علیہ وسلم تمام میں صلی اللہ علیہ وسلم کا امین شروع مرے ایس الغنا عن کثرت العرض چوا چھانا جین سرا یوے ٹھوڑے مویچے اوساری پومیارا کھورا مہو ولكن الغنى غنى النفس چاندا چوا مو اسس سرا تو اسے تھے ما ڈولا ٹاؤنڈا چین کے میرا دادا لیے چاندا چوا مو اسس پھٹ ہے حدیث تو اے دبو دبو ا با لے سرو دوتیاو اے تھا ما ngwe che usari بلاو بے میا دی پھٹ با سی تو اے نلون دا لولا ٹاؤنڈا سئی دی میا نی رے سو لو شین ائی لو ا سین ہے دا تیاو ٹھا ٹاؤ پو بھی رو تو ا ငွေကြေးတွေမတုံးရမဆွဲရဖြစ်လေသူရှင်မှာဘလောက်ပဲငွေကြေးတွေများစီဖြစ်စေအဲ့ဒီငွေကြေးတွေကိုဘလို့ထပ်တော့အောင်လုပ်ရမလဲဆိုရတော့ကအခြားတာမန်လူတွေထပ်ပို့ပြီးတော့ရှိနေလေအကယ်၍လူတယောက်ရဲ့နှလုံးသားဟာကျွယ်ဝတယ်တဘောကနှလုံးသားထဲမှာဒုနီယာရဲ့လူလားတမတ်စိတ်တွေအတိုင်းထက်အလိုမရှိဘူးဆိုလို့ရှိရင်ဘုရားငွေကြေးဥစ္စာနည်းနည်းလေးရှိနေလည်းပဲသူဘာမှတောကရှိမှာမဟုတ်ဘူးအဲ့ဒါဒီထပ်တိုးအောင်လုပ်ဖို့တောကတွေလည်းသူမှာလုတ်ကင်းနေလေအဲကြောင့်ပဲဟဇရတ်အဘူဇာရ်ဂီဖာရီရဒီအလာဟူတာလာအန်ကပြောပြတယ်တမန်ရမယ်ဆလ္လာဟူအလัยဟူဆလမ်ကတခေါက်အမိန့်ရှိတဲ့အိုအဘူဇာရ်ငွေကြေးဥစ္စာတွေပေါများတာချမ်းသာတယ်လို့အတင်ထင်သလားဆိုတော့တနုတ်ကဟုတ်မှန်ပါတယ်ကျွန်တော်အဲ့လိုပဲထင်ပါတယ်လို့ပြောထားတယ်။တမန်ရမယ်ဆလ္လာဆန်ကဆက်ပြီးတော့မှမေးတယ်။ငွေကြေးဥစ္စာတွေနည်းပါတော့ဆင်းရဲတယ်လို့အတင်မြင်သလားဆိုတော့ဟုတ်ကဲ့ကျွန်တော်အဲ့တိုင်းမြင်ပါတယ်လို့ကျွန်တော်ပြောထားတယ်။တမန်ရမယ်ဆလ္လာဆန်ကအမိန့်ရှိတဲ့ချမ်းသာကြွယ်ဝမှုအစစ်ကစိတ်နှလုံးသားရဲ့ကြွယ်ဝမှုဖြစ်တယ်။လူလားတောင်းတခြင်းကဲမဲ့မှုဖြစ်တယ်။ဆင်းရဲမှုအစစ်ကနှလုံးသားလူလားတောင်းတစိတ်တွေပြည့်နှံ့နေခြင်းဖြစ်တယ်လို့تمام نے صلی اللہ علیہ وسلم اشیاء فقی ابو اللیث سمرقندی رحمۃ اللہ علیہ تو کمیں تیاو کے زگاؤ سین بیان ہے تو کمیں تیاو کا با ပြောလဲဆိုတော့အရာလေးခုကိုကျွန်တော်ကရှားဖွေတာအဲဒီမဲ့ကျွန်တော်ရှားတဲ့နေရာမှားနေတယ်ကျွန်တော်ဟာရှားတဲ့နေရာမှာမတွေ့ပဲတမင်နေရာမှာတော့တွေ့ခဲ့အရိယာလေးခုထဲမှာပထမပါလဲဆိုတော့ကြွယ်ဝချမ်းသာမှုကိုကျွန်တော်ဟာငွေချေးဥစ္စာရည်ထဲမှာရှာတယ်။ဒါပေမဲ့ကြွယ်ဝချမ်းသာမှုကငွေချေးဥစ္စာရည်ထဲမှာမရှိဘူး။ရောင်ရဲတင့်တယ်မှုထဲမှာမရှိဘူး။ငွေချေးဥစ္စာတွေကိုရှာနေတဲ့ဖြင့်ကြွယ်ဝမှုစိတ်ကချမ်းသာမှုအဲ့တော့မှရမှာမဟုတ်ဘူး။နံပါတ်2ကကျွန်တော်ဟာတာယာမှုကိုပေါင်းများမှုထဲမှာရှာတယ်။တော့ခီယုတ်ဝိထုတွေများရင်တော့တာယာမယ်လို့ကျွန်တော်ယူဆခဲ့တယ်။ဒါပေမဲ့တာယာမှုအစစ်မှန်လောကီရဲ့ယုတ်ဝိထုတွေဘယ်လောက်နည်းမလဲအဲ့လောက်တာယာမှုရအေးချမ်းမှုရ။နံပါတ်3ဟာဂုံတိတ်ခါကိုလူတွေရှိမှရှာခဲ့တယ်။အနှုတ်ကအဲလူတွေဘယ်လိုလုပ်လိုက်ရင်တော့ငါ့ကိုချိန်နှက်သွားမလဲသူတို့ရှိရင်ဂုံတိတ်ခါကဘယ်လိုရအဲ့လိုဂုံတိတ်ခါကိုကျွန်ုပ်ကလူတွေထံမှရှာခဲ့တယ်။ဒါပေမဲ့တက္ကဝါမှာပဲတကယ်ကုန်တိတ်ခါရှိတာဖြစ်တယ်။ဒီတယောက်ကဘယ်လောက်တက္ကဝါရှိမလဲ။အဲ့လောက်သူကုန်တိတ်ခါမြင့်မယ်။နံပါတ်4ကအလတ်ရဲ့နဲမတ်ကိုစားခြင်းအဝတ်စားတွေနဲ့အစာအတော့တွေထဲမှာကျွန်တော်ရှာဖွေခဲ့တယ်။ဒါစားကောင်းတော့ဖွေစားရတာဝေကောင်းစားလာတယ်၊စင်မြန်ရတာဝတ်ဆင်ရတာ။ဒါပဲအလတ်ကြီးကျယ်တဲ့နဲမတ်လို့ကျွန်တော်ထင်မှတ်ခဲ့တယ်။တကယ်ကအလောရှိမဲ့အကြီးကျယ်ဆုံးသောနဲမတ်ကIslam, Iman, Muslim ဖြစ်နေရခြင်းစီးစိမ်ဖြစ်တဲ့နေမတ်ဖြစ်တဲ့ဆုလက်ဖြစ်တဲ့နောက်တစ်ခုကဂုဏတွေကိုကျူးလွန်ထားတဲ့ဂုဏတွေကိုအလောရှရကဖုံးအုပ်ပေးထားတာဒါဟာအလွန်ပဲကြီးကျယ်တဲ့အလိုက်နေမတ်ဖြစ်တယ်ဆိုတော့ကျွန်တော်သိခဲ့ရတယ်အချုပ်ကတော့ကျွန်တော်ဟာငွေကြေးဥစ္စာတွေထဲမှာကျွဲဝမှုရှာခဲ့တယ်တကယ်ကကျွဲဝမှုရောရွံ့တင့်တယ်မှုတွေမှာရှိကျွန်တော်ကတာယာမှုလောကီယုတ်ဝိထုတွေများပြမှုတွေမှာရှာခဲ့တယ်တကယ်တာယာမှုကအဲ့ဒါတွေနေပါမှုတွေမှာရှိတယ်ကျွန်ုပ်ကဂုံတိတ်ခါကိုအဖန်ရင်းကန်နေမှာရှာခဲ့တယ်တကယ်ဂုံတိတ်ခါတက်ကွာကွာရှောင်းခြင်းခြင်းနဲ့မှာပဲရှိတယ်အလရဲ့နဲမတ်ကိုကျွန်ုပ်ကဝေကောင်းစားလိုက်နေစားကောင်းတောက်ဖွဲ့နေမှာရှာခဲ့တယ်တကယ်အလရဲ့နဲမတ်အစစ်က
इस्लाम ईमान ये सूल ने गुनारी कोए गुनारी अल्लाह फोंग बैठा रा अरादारी सिमाने अल्लाह अल्लाह चीजेर ने मत फिटे तमारे में सल्लल्लाहु अलैहि वसल्लम ये हदीस तो सिमें जरी मालाशी था रा लुटिया वे अधिक आपान नहीं दुनिया वो तमलाई में सोए अल्लाह शुमा का तू ए नलोंदा बोमा या तोंगु ना मुझे लाए तब वो लुटिया का मम्मी ये युवज पान नहीं दुनिया गुबे मठा अधिक आपान नहीं आखिरत को था में तीन गु अधिक शीरन दे हमें दुनिया वाले चनो लो अदलो शाफुया में दुनिया डोले लो अदलो चनो तो का था में डाय में अधिक युवज का तीन शिया अकेले लुटियाओं का दुनिया दानी है तू अधिका युवजा पाने फिर तो आगे सुरुचिं अल्लाह शुमा का तू नलाऊंदा आप हम अयातोंगु नामुझे लाइट पर हमारे कुआं बेरोमा में बीसों नामे तोका तू नलाऊंदा आप हम नामुझे लाइट नमन्ने का बेरोमा आलमु में मशीरे लोमा हुरे अरा तू नलाऊंदा आप हम नामुझे लाइट อะไรตุนะลงดาปอมมาลัวมูซีไลเมตะจองตะมาเมซัลลัลลอฮุอะลัยฮิวะซัลลัมกะนอฮุดีกะรอมะอเมนชีดาอะกะเวอะตินลุติยอกโกตุ่ยเมไอลูอะตุ่ยะนะลงดาเนมาดุนยาเยคินตวยไซมะชีปิรอตุอะสะกาเลเนเรอะลูอะลาตุ่ยะชีเมนทาราวตุ่ยะเรซุรุชิงอะตินตุ่ยะอะนามานีบาตุ่ยะอะลอชิมะกะอะเหมียวเมนเนเปซงเนสะทาร तो नलौना रे अल्लाह बख्शे बेगुशी रे अलूलू ए नामा अते नीबालू तमाम सल्लल्लाहु अलैहि वसल्लम का अमें शी के बारे अल्लाह सुमा चनौ दो आलम लट्टू चें तो उन्हें तौफीक छे मिला हुआ से वाखिरु दावाना अनिल हम्दुलिल्लाहि रब्बिल आलमीन।